ပါလို့မင်္ဂလာပါအလားလေး entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလေး entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်လူပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်စင်ဆက်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီကနေ့မှာတော့အပြုစစ်စစ်လေးကိုမှဟောဝါဖြစ်တဲ့အမျိုးသားများသိထားဖို့အပြုအမေပါကြောင့်သိကောင်းဆရာများကိုတင်ဆက်ပေးချင်ပါတယ်။အဲ့ဒီအကြောင်းမပြောခင်အလုံးသိထားတဲ့ပြီးအထူးသဖြင့်အထိုင်မြောင်သူများသိထားဖို့အထိုင်များတဲ့အခါဘာလို့ခြေထောက်တွေရောင်းလာရတာလဲဆိုတော့အရင်ပြောပြမယ်နော်။အရာပေးပါမယ်။အပြုစစ်စစ်လေးကိုမှဟောဝါဖြစ်တဲ့အမျိုးသားများသိထားဖို့အပြုအမေပါကြောင့်သိကောင်းဆရာများကိုတင်ဆက်ပေးမှာမို့အဆောင်ထိကြည့်ပေးကြပါရှင်အထိုင်များတဲ့အခါဘာလို့ခြေထောက်တွေရောင်းလာရတာလဲလူသားတွေပြောနေကြစကားတခုလို့ပေါ့ပညာတတ်ရဲ့အရေးထဲမှာကွန်ပျူတာလေးနဲ့ထိုင်နေရုံပဲဒါကတော့ဟုတ်ပါတယ်ခတ်တာကလူဆိုတော့နေမည်နေလို့သောဆန္ဒရဲ့တဘာဝကိုစန့်ကျင်လို့သူတွေမဟုတ်တော့ခတ်တယ်အရေးထဲမှာထိုင်နေရင်လမ်းတော်ခဏတစ်ဖြုတ်ထားရှောက်ဖို့မရောလာတဲ့သားမျိုးကလူငယ်တွေမှာတော့အတော်လေးတွေ့လာရပါတယ်။အပြင်ထွက်ပြီးလမ်းလျှောက်ထွက်တစ်ဖက်ရည်ဆိုင်ထိုင်ပေါ်လုံးကံပေးစားအေဖုန်ခံတဲ့ကကွန်ပျူတာရှိမှထိုင်ပြီးတဏီကိုကုန်ဆောင်ထက်ကြပါတယ်။တက်ပြေးပြီးတဲ့လူကန္နာကိုဟာစားတောင်းလေးရပဲရှိပြီးလှုပ်ရှားမှုမရှိတာသာစီဆောင်များပြီးအလုံးမပြီးတဲ့ဆဟာကြီးတလုံးလိုဖြစ်လာပါတယ်။ကဘာမြေကြီးရဲ့ဆွေရကိုငယ်ငယ်ကသိမှုမှာပါ။ကဘာဆွေရဟာဒရက်ထူနဲ့အရေတော်ကို၎င်းပေါ်တက်ရောက်အောင်ဆွေးငင်ပါတယ်။ကျွန်တော်တို့ခန္ဓာကိုယ်မှာလည်းသွေးတွေဟာ6လီတာလောက်ပမာဏနဲ့လည်ပတ်နေပါတယ်။ဒီသွေးတွေဟာလည်းကမ္ဘာမြေကြီးရဲ့ဆွေးရကိုလိုက်တာပဲ။အောက်ဘက်ခြေထောက်ဘက်မှာပဲနေလို့ရစမ်းသာရှိပါတယ်။ကျွန်တော်တို့တစ်ခုလုံးရဲ့သွေးလည်ပတ်မှုစနစ်ကိုထိန်းချုပ်နေတာကတော့နှလုံးဟာအောက်ဆီဂျင်ပါတဲ့သွေးတွေကိုသွေးလက်ကြောတွေကနေတက်စေခန္ဓာကိုယ်အနံပိုးပေးပြီးတ िश ူတွေကနေပါလာတဲ့အောက်ဆီဂျင်တွေကိုသူတို့ရဲ့စိုးရိမ်ထုတ်လုပ်ခြင်းလုပ်ငန်းစဉ်အသီးသီးမှာအသုံးပြုကြပါတယ်။ဒီလိုမျိုးအသုံးပြုပြီးအမြင့်အကျယ်တွေပါတဲ့ဒီအောက်ဆီဂျင်တက်ပလက်တွေကိုသွေးပြန်ကြောတွေကနေထပ်စဉ်နှလုံးစီပြန်သိမ်းဆောင်ရပါတယ်။ဒီလိုသိမ်းဆောင်တဲ့နေရာမှာကမ္ဘာဆွေးရကိုစန့်ခြင်းပဲသိမ်းဆောင်ရတာဖြစ်လို့သွေးတွေနောက်ပြန်မစီအောင်အဆုံးရှင်ဘာဘာလေးတွေကတာစီပေးပါတယ်ဒီနေရာမှာအဆုံးရှင်လေးတွေကအတေကပဲဖြစ်ပါတယ်အတောင်အမျိုးမျိုးသာဒီအဆုံးရှင်လေးတွေမကောင်းတဲ့အခါမှာတော့တွေးတွေဟောင်းနောက်ပြန်စီပြီးဆက်တော့ရောင်ရင်ချင်းကိုဖြစ်စေပါတယ်ဒါကိုမြမခေါ်တော့တွေးကြတယ်လို့ခေါ်တယ်ဒါရီအောင်တကယ်တော့အနေရဲ့ချက်ပေးခေါင်းလောင်းတွေလိုပါပဲစီစီမောင်မောင်မဖြစ်ခဲ့ရွှေ့ပြီးလက္ခဏာတွေပါကယုံမဆိုင်ပဲစက်ထားမယ်ဆိုရင်ကျမတို့ခြေထောက်တွေကိုတန့်စင်တဲ့သွေးတွေအယောင်နေသွားပြီးအောက်ဆီဂျင်ပြန်လည်သွားတာကြောင့်ဆဲတွေတိတ်ဆုံးမှုများလာမယ်။နောက်လျောင်ပြောရင်အသံတစ်ခုခုဖြစ်ရင်မတက်တော့ဘူး။အနာတက်ဖို့ဆိုတာကဆဲတွေကအသက်ဖြစ်ပွားဖို့လိုပါတယ်။ဒါကို healing process လို့ခေါ်ပါတယ်။အောက်ဆီဂျင်အယောင်နေသွားပြီးဆိုရင်တော့အနာမတက်ပဲပုံမူရင်လာပြီးပိုးစိမ်ပြန်လာတွေဆက်လိုက်ရတာတွေအထူးအောင်ဖြစ်နိုင်ပါတယ်။ဒါကြောင့်ဒီနေ့လည်းဆောင်ပေးနေတာကတော့ Long Sitting is the New Smoking ဆိုတာလေးပါ။အချိန်ကြာမြင့်စွာထိုင်နေခြင်းကဆက်လိုက်တော့တယ်လို့ပဲစံမာရေးကိုထိခိုက်စေပါတယ်။ဒါကြောင့်ကိုယ်ကထိုင်နေပြီးအလုံးလုံးနေရရင်တော့မကြာခဏလမ်းထားရှောက်ပေးတင်ပါတယ်။ Compression Stocking ဆိုတာကတော့ခြေစွပ်တစ်မျိုးပေါ့။ဒူးကိုဖုံးတဲ့ပုံစံလေးရှိတယ်လို့ဒူးအောင်အသာကခြေစွပ်လေးရှိတယ်။အထိုင်များတဲ့သူတွေအနေနဲ့ Tight Compression Stocking ခြေစွပ်ကိုဆွထားပေးခြင်းအဖြစ်ခြေထောက်တွေပေါ်ရောက်တာသွေးကြတာကိုကာကွယ်ပေးနိုင်ပါတယ်နော်အလုံးပဲသက်ရွှေကျန်းမာကြပါစေရှင်ဆက်လက်ပြီးတော့အပြုစစ်စင်တွေကိုမှဟောဝါဖြစ်စင်တဲ့အမျိုးသားများသိထားဖို့အပြုမိပါသောသိကောင်းဆရာများကိုတင်ဆက်ပေးခြင်းပါတယ်အပြုမိရှိမှအပြုစက်တာလားလေလာကြည့်အောင်ရှင်မင်းကလေးတယောက်ပါအပြုံမေးဆိုတာရှိတယ်လို့သိကြပါတယ်အပြုံမေးရှိမှအပြုံဆက်တဲ့ဆိုတော့မှန်မှတလားဆိုပြီးအရက်ထဲမှာမြင်းဆန်းလေးရှိကြတယ်အဲ့ဒီအယူဆကတော့ယောက်ျား
လေးတွေအရွယ်ရလာတဲ့အခါတယောက်နဲ့တယောက်တီးတူဖောက်သိမ်းစားတတ်တဲ့အယူအဆတစ်ခုပါ။အဲ့ဒီအယူအဆဟာပွားရပြီပဲ။အဲ့ဒါကိုအမှန်ချင်နေကြတဲ့အမျိုးသားတွေအများကြီးရှိပါတယ်။ပိတ်ကလေးတွေရဲ့အင်္ဂါဝါမှာအဖောက်ငယ်တွေများပါတဲ့အလားတကူအမေတကူရှိနေတယ်။အဲ့ဒီအမေကပထမဆုံးထိုသင်္ကေတဆက်ဆံမှုကြောင့်ပြည့်ရင်းသွားလေရှိပါတယ်။အမျိုးသားလက်ထံရဲ့ထိုဖောက်မှုကြောင့်စောက်ပြေသွားရတာပါရှင်။အဲ့ဒါကိုအထောက်ပြုပြီးအဲ့ဒီအမေကိုအပြုမေးဆိုပြီးခေါ်ခဲ့ကြပါတယ်။ဆိုလိုတာကအပြုစင်ရဲ့အဖောက်တန်လေးမဝင်ဘူးတော့အမေတွေကအကောင့်တန်ရှိနေပြီ။ဒီဝေဘူလိုထိုးပါခရရဲ့အမေဝါလေးအဆုတ်ပြဲတော်မေပေါ်ရှင်စိတ်ပညာခေါ်ကတော့ဟိမန်လို့ခေါ်ပါတယ်အမျိုးသမီးရယ်မိရဲ့သွေးပေါ်ရဲကအပြုံမိမှာပါတဲ့အပေါင်းငယ်ကတဆဲသွေးရီဟောင်းပြင်ပါကိုစီးထွက်နိုင်ကြပါတယ်လုံးဝပိတ်နေတာမျိုးမဟုတ်ပါဘူးတော့အပြုံမိလို့ခေါ်ထားတဲ့အတိတ်ပဲကြောင့်ပဲတွေးမာတဲ့အယူအဆရှိနေတာပါပင်ကလေးတွေရဲ့အင်္ဂါဝါမှာအမေရှိတယ်။ထိုးသွင်းလေးဆက်ဆံတဲ့အခါမှာပြည့်ရွေသွားနိုင်တယ်။ဒါပေမဲ့ထိုးသွင်းလေးဆက်ဆံမှုတော့မဟုတ်ပဲပြည့်ရွေသွားတာရှိပါတယ်။ဥပမာပေါ့လေအင်္ဂါကိုတန့်ရှည်ရေးပြုလုပ်တော့မိမိဘာသာစိတ်ပြေပြောင်းတော့အစိမ့်ပုံရုံအမေရပဲလက်ချောင်းဒါမှမဟုတ်အရာဝတ္ထုတစ်ခုခုကိုပေါက်ထည့်တဲ့ထိုးသွင်းအားသာဖြစ်တော့ပတော်တဆောင်ထိခိုက်တရားရတော့အကစားပြုလုပ်တော့စေပညာရာလိုအပ်သလိုအင်္ဂါဆန်သက်စစ်စေးခရရာတွေကြောင့်လည်းပြည့်ရွေးသွားတတ်တာပါဒါသာတာရှိမအပြုစစ်မေးဆိုတော့မှွေနေလို့ဆိုရမှာပါအပြုမေးရှိမအပြုစစ်တယ်ဆိုတော့မှွေနေအယူဆတစ်ခုဆိုတော့သိထားသာဖို့လိုအပ်ပါတယ်ရှင်ဒီကနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုတော့ဒီမှာပဲခေတ္တရန်သာဝင်ပြုပါရှင်။နောက်ထပ်လည်းကျမတို့ channel ကလည်းဘုဒ္ဓတာဖြစ်စေမယ့်အကြောင်းအရာလေးတွေကိုရွေးချယ်တင်ဆက်ပေးမှာပေါ့။စောင့်မျှော်ကြပါအောင်ရှင်။ကြည့်ရှုအောင်ပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းဒီတိုင်းကိုကျေးဇူးတူပဲတင်ရှိပါရရှင်။